channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့ဆုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့မွေးနေ့ဆုတောင်းအစီအစဉ်ကတော့မင်္ဂလာရှိလိုက်မွေးနေ့ရမြလေးမှာကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်မွေးနေ့ဆုမွန်လာပြီးပေးပို့လို့ရတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီနေ့ February 18ရက်နေ့ကတော့ Shape of You Perfect တချင်တွေနဲ့နာမည်ကျော်လာတဲ့အင်္ဂလိပ်အစိုးရ Astrology ရဲ့အသက်30ပြည့်မွေးနေ့ပဲဖြစ်ပါတယ်ရှီယာရဲ့နာမည်အရင်းကတော့ Albert Christopher Sheehan ဖြစ်ပြီးတော့1962ခုနှစ် February 18ရက်နေ့အင်္ဂလန်နိုင်ငံမှာဝေဖွားခဲ့ရဖြစ်ပါတယ်။ Sheehan ကတိကိတလောကကို2004ခုနှစ်မှာစတင်ဝင်ရောက်ခဲ့ပြီးတော့2017ခုနှစ်ကပထမဆုံး Airband အဖြစ်နဲ့ D18 Airband ကိုထုတ်ဝေခဲ့ပါတယ်။အဲဒီနောက်2014မှာတော့ Multiply Airband ကိုထပ်မံထုတ်ဝေခဲ့ပါတယ်။2018ခုနှစ်မှာလည်းတတိယမြောက် Airband အဖြစ်နဲ့ Divide Airband ကိုထုတ်ဝေခဲ့ပါတယ်။အဲ့ဒီ event တွေထဲကမှ shape of you perfect thinking out loud စတဲ့ဒေသချင်းတွေကတော်တော်လေးအမြင်ခဲ့ရဖြစ်ပါတယ်။ရှီရန်ကပြောင်းပြောက်တဲ့ဒေသချင်းသီဆိုဟန်တွေကြောင့်မလို့စုပေါင်း326စုအထိရထားခံခဲ့ရပြီးတော့116စုအထိရရှိခဲ့တာဖြစ်ပါရဲ့ရှင်။ Happy birthday to you. Happy birthday to you. Happy birthday.ဘေးပါရီပါရှိရယ်ဒီနေ့ချက်ရောက်တဲ့မွေးနေ့ကစပြီးရောနောက်နေ့တွေများစွာအောင်မြင်တဲ့အစောတော်တူအဖြစ်နဲ့ဆက်လက်ရည်တည်နိုင်ပါစေလို့ Star Channel ကနေပြီးအဆုံမကောင်းတောင်းပေးလိုက်ပါတယ်ရှင်ရှီရယ်နဲ့အတူတရက်ထဲမွေးဖွားခဲ့တဲ့နာမည်ကျော်မွေးနေ့ရှင်တွေကတော့ Michael Jordan နဲ့ Barry Hayden တို့ပဲဖြစ်ပါတယ်ရှင်ပိတ်သက်တို့ကကိုချစ်ခင်ရဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်မွေးနေ့ဆုမွန်လာပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသူရဲ့အမည်နေ့ရက်လေးစမွေးနေ့ရှင်ရဲ့အမည်နေ့ရက်လေးစအသက်အလားတပုံ၅ပုံလုံးနဲ့အတူ Star Channel Facebook Page နဲ့ Messenger မှာလည်းရောက်တောင်းဆိုနိုင်ပါတယ်ရှင်။မွေးနေ့ဆုမွန်လာကိုအချက်လက်ပြေဆုံးစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြိုတင်ပေးပို့ကြဖို့လဲပရိသတ်များအားလုံးကိုမေတ္တာရခံချင်ပါတယ်ရှင်။ဒီနေ့မှာကြောက်ရွံ့တဲ့မွေးနေ့ရှင်များအားလုံးပဲဒီနေ့မွေးနေ့ကစပြီးနောက်နေ့ပေါင်းများစွာတိုင်းစိတ်ချမ်းသာခြင်းကိုယ်ရည်ကျန်းမာခြင်းနဲ့ပြေဆုံးပြီးတော့အခက်အခဲမှန်သမျှကိုအောင်မြင်နိုင်ကြပါစေလို့ Star Channel ကနေပြီးအဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်။ Bye bye